အားလုံးမင်္ဂလာပါကျွန်တော်ရဲ့ Telegram blog ကနေပြန်လည်ကြည့်ဆိုလိုက်ပါတယ်ဒီနေ့မှာတော့ကျွန်တော် sharing လုပ်ပြီးသွားမယ့်အကြောင်းကတော့ကျွန်တော်တို့ဒီ Facebook မှာတင်ခဲ့တဲ့ story တွေပေါ့နော် story တွေအကုန်လုံးကိုတနေရာထဲမှာဘယ်လိုမျိုးကြည့်လို့ရမလဲပြီးရင်ကိုမလို့ကျွန်တော်တဲ့ story တွေကိုဘယ်လိုမျိုးဖြတ်လို့ရမလဲဆိုတဲ့အကြောင်းလေးကိုကျွန်တော်ဒီနေ့မှာ sharing လုပ်ပြီးသွားမှာဖြစ်ပါတယ်ပထမဆုံးကျွန်တော်တို့ဘယ်ကိုသွားမလဲဆိုရင်ကျွန်တော်တို့ရဲ့ Facebook account တွေကိုကျွန်တော်တို့သွားပါမယ်သွားပြီးဆိုရင်ကျွန်တော်တို့ရဲ့ဒီ Facebook ပေါ့နော် Facebook profile ဒီအကောင့်လေးတွေကိုကျွန်တော်တို့ဆက်ပြီးတော့သွားပါမယ်โอเคသွားပြီးကျွန်တော်ဒီလိုမျိုးတွေ့ရလိမ့်မယ်ပေါ့နော်ဒီလိုမျိုးတွေ့ရပြီဆိုရင်ဒီဟာလည်းပဲပေါ့နော်ကျွန်တော်တို့ရဲ့ profile လေးကိုပဲကျွန်တော်ဆက်သွားပြီပါဒီလေးကိုပဲပေါ့နော်ဆိုရင်ကျွန်တော်နှိပ်လိုက်ပါပြီโอเคဒီလိုမျိုးတွေ့ရတယ်ပေါ့နော်ဒီလိုမျိုးတွေ့ရပြီဒါတော့ကျွန်တော် professional mode ပြောင်းထားတာဖြစ်တဲ့ဒီအထက်မှာဒီလိုမျိုးပေါ်နေပေါ့နော် professional mode ပြောင်းထားတဲ့လူမဟုတ်တဲ့လူကတော့ဒီလိုမျိုးပေါ်မှာမဟုတ်ပါဘူးโอเคဒီရောက်သွားပြီဆိုရင်ကျွန်တော်ကဒီဘေးမှာအဆက်ပြောက်လေး၃ပြောက်ရှိပါတယ်ဒါလေးကိုနှိပ်ပြီးလိုက်ပေါ့နော်နှိပ်ပြီးသွားပြီဆိုရင်ကျွန်တော်တို့ဘယ်ကိုဆက်သွားမလဲဆိုရင်ဒီမှာဆိုရင်ဒီကောင်လေးပါရပါတော့ဒီမှာဆိုရင် ACHIEV ဆိုတာလေးကျွန်တော်ရှိပါတယ်အဲ့ကောင်လေးကိုကျွန်တော်နှိပ်ပြရမှာဖြစ်ပါတယ်โอเคနှိပ်ပြီးသွားပြီဆိုရင်ကျွန်တော်တို့ကဒီလိုမျိုးပေါ်လာလိုက်မှာပေါ့နော်ဒီမှာဆိုရင် story ရရှိပါတယ် recycle pin ပါတယ်အောက်မှာ filter ဆိုပြီးကျွန်တော်ရှိရပါတော့အဲ့ဒီမှာကျွန်တော်တို့ကဒီ story တွေကိုကျွန်တော်တို့ကတနေရာတော့ပြန်ကြည့်ချင်တာဖြစ်တဲ့အတွက်ကျွန်တော်တို့က story တွေကိုကျွန်တော်တို့နှိပ်ပြပါမယ်ဆိုရင်ကျွန်တော် story ကိုနှိပ်လိုက်ပါတော့โอเคတကယ်လို့မိတ်ဆွေရ story မှာဆိုရင်ဘာမှဖြစ်သေးဒီအောက်မှာပေါ့နော်ဒီမှာဆိုရင်down ဆိုတာလေး down action ဆိုတာလေးကျွန်တော်ရှိရပါတော့ icon လေးကိုကျွန်တော်နှိပ်ပြလိုက်ပါဒီမှာတော့လောလောဆယ်ကျွန်တော်ကကြတော့ဒီမှာ video story တင်တာတစ်ခုမှမရှိဘူးပေါ့နော်တစ်ခုမှမရှိသေးဘူးဒီအကောင့်မှာတော့ဒီကောင့်မှာတစ်ခုမှမရှိသေးတာဖြစ်တဲ့အတွက်သူကအဲ့မှာမပြဘူးပေါ့နော်โอเคကျွန်တော်ဒီနောက်ကောင့်ထဲမှာကျွန်တော်ရဲ့အကောင့်ထဲမှာပေါ့နော်ကျွန်တော်တင်ထားတာရှိတဲ့အကောင့်ထဲမှာကျွန်တော်တစ်ချက်ကြည့်ပြပေးပါမယ်โอเคဒီကောက်ဆိုတော့ကျွန်တော်သိကြပါရှိရပါတော့အဲဆိုရင်ကျွန်တော် story ထဲမှာကျွန်တော်ဝင်ကြည့်လိုက်မယ်โอเคဒီမှာဆိုရင်ပေါ့နော်ဒါဆိုရင်ကျွန်တော် account ပေါ့နော်ဒီမှာ story တွေကျွန်တော်အကုန်ရှိတယ်story ရှိရဖြစ်တဲ့ဒီ story တွေကျွန်တော်ခုနဖြတ်ရှင်နေဆိုရင်ကျွန်တော်တို့ဒီမှာဆိုရင်တခါတည်းဒီအပေါ်ကဒီအဆက်လေး၃ပြောက်ကိုနှိပ်ပြီးတော့ကျွန်တော်တို့ဒီမှာ delete ဆိုတာကျွန်တော်နှိပ်လို့ရပါတယ်ဒါကြောင့်လည်းကျွန်တော်တို့ story အကုန်လုံးဒါဆိုရင်တနေရာထဲမှာကျွန်တော်တို့ကြည့်လို့ရပါပါတော့story အကုန်လုံးတနေရာထဲမှာကြည့်လို့ရတယ်ပြီးတော့ကိုဖြတ်ထားတဲ့ကျွန်တော်တို့ post တွေကိုပြန်ကြည့်လို့ရဆိုတော့ဒီမှာ recycle pin ဆိုတာလေးရှိတယ်ကျွန်တော် idea နေပြီးတော့ဖြတ်ထားတဲ့ဟာတွေကိုလည်းကျွန်တော်တို့ပြန်ကြည့်လို့ရတယ်ဒါကတော့ကျွန်တော်မှာဘာမှမရှိဘူးเนาะမရှိတဲ့အတွက်ကျွန်တော်မပေါ်ဘူးပေါ့เนาะသူကဒီခုန filter ဆိုတဲ့ဟာလေးကဘာလဲဆိုရင်ကျွန်တော်တို့ကဘယ်နည်းဟာတွေကြည့်ချင်တာလဲဆိုတော့ဒီမှာ apply date နဲ့ကျွန်တော်ပြန်ကြည့်လို့ရတယ်ခုနကကိုတင်ခဲ့တဲ့ date တွေပေါ့เนาะဒီမှာ start date ရှိတယ် start date ကကိုကဘယ်2021ကနေလို့ကျွန်တော်လား2020ကနေလို့ကျွန်တော်ဒါကို Facebook account ဖွင့်ခဲ့တဲ့ရှင်ကနေစပြီးပေါ့နော်ကျွန်တော်ကဒီမှာ date တွေသတ်မှတ်ပြီးလို့ရတယ်2020ကျွန်တော်တို့ဒီမှာဆိုရင်ဒီမှာ2020အဲ့လိုမျိုးပေါ့နော် end date နဲ့ start date ကိုကြိုက်တာထည့်ကိုရတဲ့ဆိုတော့ကိုလိုချင်တဲ့အချိန်ကာလပေါ့နော်ထည့်ပြီးကျွန်တော် down လုပ်ပေးလိုက်ပြီးရင် story ကိုကျွန်တော်တို့ခဏသွားကြည့်လိုက်ပေါ့နော်ဒါဆိုရင်ကျွန်တော်တို့တင်ခဲ့တဲ့ကျွန်တော်တို့ story အကုန်လုံးကိုတနေရာထဲမှာပြန်ကြည့်လို့ရတယ်မလိုချင်တော့ရင်ပြန်ဖြတ်လို့ရတယ်ရပါတယ်โอเคအားလုံးကိုကျေးဇူးတင်ပါတယ်